စ်တော်မိတ်ဆွေပေါင်းတို့ဒီနေ့ဧပြီလ22ရက်နေ့ကိုကျွန်တော်တို့ရောက်ရှိလာပြီဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့ဆက်လက်ပြီးတော့နာနေရဝသတင်းစကားအဖြစ်ဝိညာဉ်ခွန်အားမြူမီဘုရားရှင်ထံမှာတန်ရှင်သောဝိညာဉ်တော်ကိုခေါ်ပေးကြပါစို့။မေတ္တာရှင်ဖတ်ဗျာကိုတော်ဖျားကိုကျေးဇူးတင်ပါတယ်။ဒီနေ့သာသမီတို့အသက်တာသာသမီတို့ရဲ့အချိန်သာသမီတို့ရဲ့နှလုံးသားကိုကိုတော်ဖျားထံ၌ဆက်ကပ်အနံ့ကြပါတယ်။ကိုတော်ဖျားယနေ့ကြားနာမယ့်သတင်းစကားအတွက်ကိုတော်ဖျားဝိညာဉ်ခွန်အားပေးပါ။နားလည်နိုင်တဲ့ဉာဏ်ပညာကိုတန်ရှင်သောဝိညာဉ်တော်အဖြစ်ကိုတော်ဖျားသွန်လုံးချပေးတော်မူပါ။သာသမီတို့အသက်တာမှာကိုတော်ရဲ့ကြီးမြတ်ခြင်းကိုကိုတော်ရဲ့ကောင်းမြတ်ခြင်းကိုအားလုံးတွေ့မြင်ပြီးတော့ယနေ့ကိုတော်ဖျားကိုအားကိုးတတ်တဲ့ခိုးလုံတတ်တဲ့သာသမီများအသီးသီးဖြစ်စေနိုင်ပါမည်ကြောင့်ခရစ်တော်ယေရှု၏မဟာနာမတော်မြတ်ကိုအမိပြု၍အလွန်ယိုသေးလေးမြတ်ခြင်းများစွာဖြင့်တောင်းလျှောက်တနာခံကြပါ၏အာမင်ခြေတော်မိတ်ဆွေပေါင်းတို့ဒီနေ့ဧပြီလ22ရက်နေ့မှာကျွန်တော်တို့ကြားနာမယ်ကျွန်တော်တို့လူသားတွေကလူတယောက်ဖြစ်တဲ့ဂီတောင်ကြောင့်ပဲဖြစ်ပါတယ်တရားသူကြီးမတ်စာအခန်းကြီး9အငယ်19မှာဆိုလို့ရှိရင်ငါကိုကြည့်၍ငါပြုသည့်အတိုင်းပြုကြတပ်ပြင်းတို့ရောက်သောအခါငါပြုသည့်အတိုင်းပြုကြဆိုပြီးတော့ဒီမှာဂီတောင်ကသူ့ရဲ့တပ်မဟာကြီးကိုအမိန့်ပေးခဲ့တာကိုကျွန်တော်တွေ့ရပါတယ်အထူးသဖြင့်ဤသေးလလူမျိုးတွေအားဆိုရှင်9နှစ်တိုင်တိုင်မိဒရန်ရဲ့အုပ်ချုပ်မှုအောက်မှာသူတို့နေခဲ့ရပါတယ်မိဒရန်တွေကလည်းသူတို့ကိုဘာမှအလွတ်မထားဘူးသူတို့စပားရိတ်တဲ့အချိန်မှာစပားတွေလာသိမ်းတယ်စပစ်တီးဆွတ်တဲ့အချိန်မှာစပစ်တီးတွေလာပြီးတော့သူတို့အနေနဲ့လူယူသွားတယ်သူတို့ကဆိုရှင်ပိုးရှိုးကွယ်ရှိုးနဲ့တခါတည်းရှူဒီဂျောင်းနေကြတယ်မှာဆိုလို့ရှင်သူတို့အနေနဲ့အလုံးလုတ်ကင်စားတောက်နေရပါတယ်ထွက်ပြေးတိမ်းရှောင်နေရတယ်ဒါဒီလိုအချိန်မှာဆိုရင်ခေါင်းဆောင်တယောက်ကိုဘုရားရွေးချယ်ခဲ့ပါတယ်အဲ့ဒီခေါင်းဆောင်ကတော့ဂီတောင်ဆိုတဲ့ပုဂ္ဂိုလ်ကိုရွေးချယ်ခဲ့ပါတယ်နော်ဒီနေရာမှာတရားသူကြီးမတ်စာအခန်းကြီး9အငယ်7မှာတော့ဂျိုင်းကောင်နှင့်အမြများကြ၏ကလအုပ်တို့သည်လည်းသမုတ်တရားသဲလုံးနှင့်အမြများကြ၏ဆိုပြီးတော့မှတ်တမ်းတင်ထားပါတယ်အထူးသဖြင့်ဤသေးလလူမျိုးတွေအားဆိုရှင်သူတို့တတ်ရမယ့်ရန်သူအားဆိုရှင်မိဒရန်လူမျိုးတွေဖြစ်ပါတယ်အဲ့ဒီမိဒရန်လူမျိုးတွေအားဆိုရှင်ဂျိုင်းကောင်နဲ့အမြသူတို့ကလအုပ်တရားလဲသမုတ်တရားသဲလုံးနဲ့အမြများပြားတယ်ဆိုပြီးတော့ဒီမှာမှတ်တမ်းတင်ထားပါတယ်တရားသူကြီးမတ်ဆာခန်းကြီး6အငယ်36ကနေ40ဒီဖတ်ကြည့်တဲ့အခါမှာဘုရားရှင်ကသူ့အတွက်ခေါင်းဆောင်တယောက်ကိုဂီတောင်ကိုလာပြီးတော့ရွေးချယ်တဲ့အခါမှာဂီတောင်ကဘုရားသူ့ကိုလာရွေးချယ်တာဟုတ်မဟုတ်ရဲ့လားဘုရားကိုစမ်းသပ်အောင်မပဲဆိုပြီးတော့ကိုတော်နော်နမိတ်လက္ခဏာနှစ်ခုကိုသူကတောင်းခဲ့ပါတယ်တခုကတော့သူ့ရဲ့တလင်းမှာဆိုလို့ရှိရင်စပားတွေလှိတဲ့တလင်းမှာဆိုလို့ရှိရင်ဝါခွန်းကိုတလင်းအလယ်မှာထားပြီးတော့ကျွန်တော်အိပ်ရာထားတဲ့ချိန်မှာမနဲ့မိုးလင်းတဲ့ချိန်မှာဒီဝါခွန်းတွေက၆သွေးပြီးတော့အပြင်မှာရှိတဲ့တလင်းနော်ဒီမြေကြီးရာဆိုရှင်ဆူရွှဲနေတာကိုကျွန်တော်လူချင်းတယ်မနဲ့မိုးလင်းတဲ့ခါမှာသူတောင်းဆိုတဲ့အတိုင်းပဲဘုရားပြရခဲ့တယ်။နောက်တညကျတော့เนาะတလင်းဟာတလင်းမြေကြီးတွေဟာခြောက်ပြီးတော့ဒီဝါခွန်းတစ်ခုပဲစိုးဖို့ရန်အတွက်သူတောင်းဆိုတဲ့ခါမှာလည်းအဲ့ဒီတိုင်းဖြစ်သွားခဲ့တယ်။ဒါကြောင့်မလို့သူဟာဆိုရှင်ဘုရားရဲ့စီခိုင်းချက်ကိုသူကလက်ခံလိုက်ပါတယ်။လက်ခံပြီးတော့ဣသီလလူမျိုးတွေကိုမိဒရန်လူမျိုးတွေနဲ့တိုက်ခိုက်ဖို့ရန်အတွက်စစ်တိုက်ဖို့ရန်အတွက်စစ်မဲ့ခင်းဖို့ရန်အတွက်ရွေးချယ်လိုက်တဲ့အခါမှာလူတွေကိုဖိတ်ခေါ်လိုက်တဲ့အခါမှာအားလုံးသိတဲ့အတိုင်းပဲเนาะလူပေါင်း 3,200 ဟာရောက်လာပါတယ်ဂီတောင်ရဲ့တပ်မတော်ကြီး 3,200 ရောက်လာတယ်ဒါနဲ့ဖရာအများသေးတယ်ရှော့ဦးတဲ့ကြောက်တဲ့လူတွေစိတ်မတိုက်ချင်တဲ့လူတွေပြန်ခိုင်းလိုက်အဲ့ဒီချိန်မှာဂီတောင်ကဖရာမိမ့်မာတဲ့အတိုင်းပဲပြန်ခိုင်းလိုက်တဲ့အခါမှာလူပေါင်းနှစ်တောင်းနဲ့နှစ်ထောင်ပြန်သွားခဲ့ပါလေတတောင်းပဲကြံတော့လေဟိုမှာတက်ရမဲ့မိဒွန်တက်မဟာကြီးကတော့
သိန်းနဲ့သိန်းနဲ့ချီပြီးတော့သမုတ်တရားသဲလုံးနဲ့အမြများတဲ့လူကိုလူတပေါင်းလေးနဲ့သွားတက်ရမှာဆိုဂီတာတော့နည်းနည်းစိတ်တကြလာတယ်စဉ်းစားကြည့်ပါမိတ်ဆွေတို့ဖခင်အများသေးတယ်အဲ့တပေါင်းတော်မှာများသေးတယ်ဒါနဲ့ထပ်ပြီးတော့ရှော့ခိုင်းလိုက်တယ်ချောင်းတစ်ခုကိုဖြတ်ခိုင်းလိုက်တယ်ခွေးလိုပဲလိုတောက်တဲ့လူကတော့မရွေးနဲ့ခြံသားခဲ့နောက်ဆုံးမှဆိုရှင်တခါတည်းရဲရင်တဲ့လက်ရွေးစင်စစ်တဲ့300ပဲဖခင်ရွေးချလိုက်တယ်ဟိုမှာသိန်းနဲ့သန်းနဲ့ချီပြီးတော့လူတွေသွားတိုက်ဖို့300ပဲယူလိုက်တယ်ဒါနဲ့ဂီတောင်လည်းမတက်နိုင်ဘူးเนาะဘုရားကိုသူကယုံကြည်တယ်အဲ့ဒီရွေးချယ်တဲ့လူ300နဲ့ဘုရားရှင်စီခိုင်းလိုက်ပါတယ်เนาะဘုရားရှင်အရဆိုရှင်ကြောင်းချင်းမရှိနဲ့ဂီတောင်ကိုမှားထားပါတယ်ဂီတောင်လည်းမကြောက်ပါဘူးသူရဲ့တက်သား300လည်းလုံးဝမကြောက်ဘူးဒါနဲ့အဲ့ဒီချိန်မှာဆိုရှင်ဘုရားကသူ့ရဲ့တက်သား300ကိုလက်နဲ့ကရိယာအနေနဲ့ဘာပေးခိုင်းလဲဆိုတော့ဂီတောင်ကိုဘာရှာခိုင်းလဲဆိုတော့စစ်ပွဲအတွက်လက်နဲ့ကရိယာကတော့တဘိုးခေယာတလုံးအဲ့ဒါကတော့ညာဘက်လက်မှာကင်မယ်เนาะနောက်ပြီးတော့မီးခွက်ပါတဲ့မြေအိုးတလုံးစီသူတို့ကိုတခါတည်းစောင့်ထားခိုင်းလိုက်တယ်လက်နဲ့ကထုတ်လည်းမဟုတ်ဓာလည်းမဟုတ်ဘူးတနတ်လည်းမဟုတ်ဘူးเนาะတစ်ဖက်ကတဘိုးခေယာကင်ရမယ်တစ်ဖက်ကတော့မီးခွက်ပါတဲ့မြေအိုးကင်ရမယ်တရားသူကြီးမှတ်စာအခန်းကြီး9အငယ်16မှာပြောထားပါတယ်။ဖခင်ရဲ့ view ဟာတော့ကျွန်တော်တို့တခါလေးမစင်စားတတ်လောက်အောင်ပါမိတ်ဆွေတို့။ထူးဆန်းတယ်နော်။ရန်သူတွေကိုတိုက်ခိုက်ဖို့ရန်အတွက်သိမ်းနဲ့ချီတဲ့ရန်သူတွေတိုက်ခိုက်ဖို့ရန်လူ300ပဲရွေးတယ်။အဲဒီလူ300ဆိုရှင်ရန်သူတပ်ကိုတောင်ပေါ်ကနေပြီးတော့ဒီလိုသုံးတန်းစီခန်းလိုက်တယ်။ရန်သူတပ်ကိုဒီဘက်မှာ100ဒီဘက်မှာ100ဘယ်ဘက်မှာ100ညာဘက်မှာ100နောက်တော့ဟိုးတဲ့တဲ့ရန်သူတပ်ကိုမျက်နာမူပြန်တယ်လူရောက်300ဆိုရှင်စီခိုင်းပြီးတော့အချိန်တန်တဲ့အခါမှာဖခင်ကဂီတောင်မှတစ်ဆင့်အမိန့်ပေးလိုက်တယ်လူနာဖတ်သွားတဲ့ကြမ်းကြက်အတိုင်းပဲငါအမိန့်မမေ့ချင်းမင်းတို့ဘာမှမလုပ်နဲ့အမိန့်ပေးမှခိုင်းတဲ့အတိုင်းလို့ထာဝရဖခင်နဲ့ဂီတောင်ရဲ့ဒါလို့ကြွေးကြော်လိုက်တဲ့အချိန်မှာတခါတဲ့သူတို့ဘယ်ဘက်လက်မှာကင်ထားတဲ့မြေအိုးကိုရိုက်ခွဲရပါတယ်အဲ့လိုရိုက်ခွဲတဲ့ခါမှာမြေဦးထဲမှာမြုပ်နှံထားတဲ့မိကွဲ့ရဲ့အလင်းရောင်ကထွက်လာတယ်တဘိုးခရောင်လည်းညာလက်နဲ့မှုတ်ထက်လိုက်တဲ့ခါမှာရန်သူတဆိုလို့ရှိရင်ကျွန်တော်တို့အချင်းချင်းနော်ဂီတောင်နဲ့သူ့ရဲ့တက်မဟာ300နော်လူရောက်300ဘာမှတိုက်စရာမလိုဘူးလက်လေးတစ်ချောင်းတော့မှချိုးစရာမလိုဘူးရန်သူတဆိုရင်သူတို့အချင်းချင်းတယောက်နဲ့တယောက်ခုတ်တာရိုက်တက်ပြီးတော့တခါတဲ့အမောင်ထဲမှာနော်သူတို့အချင်းချင်းမှားပြီးတော့တယောက်နဲ့တယောက်တတ်ဖြတ်ပြီးတော့အတုံးယုံကြဆုံသွားတာတွေ့ရပါတယ်မိတ်ဆွေတို့ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ဂီတောင်နဲ့တက်ဖွဲ့ဖခင်ရှင်ဟာပြီးခဲ့တဲ့လက်နဲ့ကရိယာကတော့တဘိုးခရာတဘိုးခရာဆိုတာဘာကိုပုံဆောင်လဲနော်ကျွန်တော်တို့ရဲ့အသက်တာမှာပြောင်းလဲသွားစေတဲ့တမာတရားအဲ့တမာတရားကိုကျေလွန်စွာနဲ့ကျွန်တော်တို့ပြောကြားဖို့ရန်အတွက်ဖြစ်ပါတယ်ကျေလုံးစွာနဲ့ဟစ်ကြွေးပြီးတော့ကျွန်တော်ဖြန့်ဝေရမှာဖြစ်ပါတယ်အဲ့တမာတရားကိုအလင်းရောင်မိခွက်ဆိုတာကတော့เนาะမြေဦးထဲမှာဖွက်ထားတဲ့အလင်းရောင်မိခွက်ဖခင်ရဲ့နှုတ်ကပအလင်းတရားလို့ခေါ်တယ်အဲ့ဒါကျွန်တော်နေရာတိုင်းမှာလင်းပေးဖို့အရေးကြီးပါတယ်ကျွန်တော်တို့ကအလင်းရဲ့သားတွေဖြစ်ပါတယ်မိတ်ဆွေတို့အမောင်ရဲ့သားတွေမဟုတ်ပါဘူးဒီနေ့အလင်းတရားကိုကျွန်တော်နေရာတိုင်းမှာအလင်းဆောင်ဖို့ရန်အတွက်အရေးကြီးပါတယ်။နောက်ပြီးတော့အိုးကိုမြေအိုးကိုကင်ထားပြီးတော့အချိန်တန်တဲ့ကမှာဂီတောင်နဲ့သာဝရပြားရဲ့ဓာတ်နဲ့ဂီတောင်ရဲ့ဒီအမိန့်တောင်ကြားတဲ့အခါမှာဆိုလို့ရှိရင်အဲ့ဒီမြေအိုးကိုသူတို့ရိုက်ခွဲရပါတယ်။ဒါကြောင့်မလို့အဲ့ဒီအဓိပ္ပာယ်ကတော့ဗာလဲဆိုတော့ကျွန်တော်တို့ရဲ့ကိုကြိုးတွေအတ္တနဲ့မာမာနတွေကိုကျွန်တော်ချိုးနေရမယ့်အကြောင်းပုံဆောင်ထားပါတယ်မိတ်ဆွေတို့ဒီမြေအိုးကိုကျွန်တော်ခွဲလိုက်တယ်ဆိုအတိတ်ပဲကတော့ဒီနေ့เนาะကိုရောရှင်ဟာအိုးထိန်ဖြစ်တယ်ကျွန်တော်တို့ဟာဆိုလို့ရှိရင်အိုးမြင်ဖြစ်တယ်ဆိုပြီးတော့စာနံဆရာပြောထားပါတယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ရဲ့ဒီမာမာနတွေကိုကျွန်တော်တို့ချိုးနှိမ်မှုအရေးကြီးပါတယ်မိတ်ဆွေတို့စိမှုရေးရခင်းတဲ့အခါမှာမဟာဗျူဟာစီမံကိန်းဆိုတာသိအရေးကြီးပါတယ်ဖခင်ရဲ့မဟာဗျူဟာစီမံကိန်းကတော့ကျွန်တော်တို့ဘလို့မခန့်မှန်းနိုင်ပါဘူးရန်သူတွေကကိုယ့်ကိုတတ်တည်ရတဲ့အဆင့်ထိရောက်သွားတာကိုတွေ့ရပါတယ်
ဒါမှမဟုတ်ဒီနေ့ဖျားအမှုတော်မှာလဲဒီမဟာဗျူဟာစီမံကိန်းဆိုတာအင်မတန်မှအရေးကြီးပါတယ်အဲ့စီမံကိန်းကတော့နံပါတ်1မိမိကိုမိမိစက္ကန့်အနှံကြဖို့အရေးကြီးပါတယ်ဖျားရှင်ရဲ့ဒီစစ်မဲ့အင်္ကာတွေနေနဲ့ဖျားရှင်ရဲ့တက်သားတွေနေနဲ့စာရန်ကိုတိုက်ခိုက်တဲ့အခါမှာနံပါတ်1ကတော့မိမိကိုမိမိဖျားလက်ထဲမှာစက္ကန့်အနှံမှုအရေးကြီးပါတယ်နံပါတ်2ကတော့ခေါင်းဆောင်တာဝန်ပေးတဲ့နေရာကိုကျွန်တော်တဲ့မမသွားဖို့အရေးကြီးပါတယ်ခေါင်းဆောင်ကဒီလိုတာဝန်ပေးထားတယ်ဆိုရင်ဒီတာဝန်ကြည်ပြန်စွာနဲ့ခန်းဆောင်ဖို့အရေးကြီးတဲ့အကြောင်းကိုဒီမှာကျွန်တော်တို့ပုံဖော်ထားပါတယ်မိတ်ဆွေတို့ခွန်အားယူဖို့ဖြစ်ပါတယ်နံပါတ်3ကတော့ကျွန်တော်တို့ရဲ့စံနမူနာစိတ်ထားတွေကိုမြင့်တင်ပေးတဲ့ဘုဇုတ်ကြီးဖြစ်တဲ့ထာဝရဘုရားကိုကျွန်တော်စည်စည်ကြည့်ဖို့အရေးကြီးပါတယ်ထာဝရဘုရားရဲ့အမိန့်ကိုစည်စည်ကြည့်ပြီးတော့နာခံတတ်ဖို့အရေးကြီးပါတယ်ဒါကြောင့်မလို့အဲ့လိုချက်3ချက်ကိုကျွန်တော်တို့လိုက်နာကျင့်သုံးမယ်ဆိုရင်ဂီတောင်ရဲ့ဤတေလာတက်တယ်လို့ခါနန်တွေကိုနောက်ဆုံးအနိုင်ယူခဲ့တယ်လို့ဒီနေ့လဲကျွန်တော်တို့စာရန်ကိုအနိုင်ယူဖို့ရန်အတွက်အဲ့ဒီအချက်3ချက်ကိုကျွန်တော်တို့ကင်ဆွဲကြပါစို့နောက်ပြီးတော့တပိုးခရာတည်ဥသောတမာတရားကိုကျဲလောင်စွာကြွေးကြော်ပါအလင်းတရားဖြစ်တဲ့မိခွက်ကိုကျွန်တော်အနေနဲ့နှုတ်ကပအလင်းကိုကျွန်တော်တို့ထွန်းလင်းကြပါအိုးကိုရိုက်ခွဲတယ်လို့ကျွန်တော်ရဲ့ကိုကျိုးတွေအတ္တတွေမာနတွေကိုချိုးနေပြီးတော့အောင်မြင်ခြင်းအသက်တာကိုကျွန်တော်တို့ရှောက်လန်းသွားဖို့ယနေ့နံနဲ့တည်င်းစကားနေပြီးတော့ကျွန်တော်ခွန်အားယူကြပါစို့အရောက်စီတိုင်းပေါ်မှာဘုရားရှင်ကြွယ်ဝစွာသောကောင်းကြီးမင်္ဂလာများဒူလောင်ချပေးပါစေအာမင်